အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြပေးမယ့်အကြောင်းအရာကတော့ Excel မှာ data လေးတွေထည့်တဲ့အခါမှာ Enter key နဲ့ Tab key အကြောင်းကိုရှင်းပြပေးပါဖြစ်ပါတယ် Excel မှာကျွန်တော် data လေးတစ်ခုရေးပြီးတဲ့အခါမှာ Enter ကိုခေါက်မယ်ဆိုရင်ကျွန်တော်တို့ Enter ကိုခေါက်မယ်ဆိုရင်ကျွန်တော် data ထည့်ရမယ့် set ခွက်တွေအောက်ကိုကြာသွားအောင်ဖြစ်ပါတယ်ကျွန်တော်တို့ Tab key ကိုသုံးပြီးမယ်ဆိုရင်တော့ကျွန်တော်တို့ဒီညာဘက်ကိုရောက်တော့မှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော် data လေးထည့်ပြီးတော့ကျွန်တော် Tab key ကိုသုံးပြီးမယ်ဆိုရင်သူ့ရဲ့ကျွန်တော်တို့ data ထည့်ရမယ့်အကွက်ကညာဘက်ကို auto ပြောင်းပြီးတော့ကျွန်တော် Enter ကိုခေါက်မယ်ဆိုရင်အောက်ဘက်ကိုကြာတော့မှာဖြစ်ပါတယ်